ဝင်မလို့တော့ခက်တီနဲ့စိုးကြိုက်တယ်နှစ်ကြောင်းလောက်မရဘူးဆိုပြီးပြန်အင်းတယ်ဒါရတော့ရတော့ဘိုင်းဆိုပေးမှာပေါ့can die my day be she got it say good let you wait pa so to change go day to song lady men to grace me she got the song to drama to me a show a cringe to our eternal name little man she did but do my lame she lay so get question me do my madame lay me do me see where do my me the book on lay later on do I you die am I me be me do me see where I go ne on lay love so that from me กะนาเตบีชิซากอรันทอนีโบเลนซาเกซาดิอาโกตัมมาชันเดกลาวเมอีโบตัมเปเนวาเอมาบอมเมมามาไฟดูเบกองเกกาตกวนดอเจเวเจยองเนยากายองจอบา young that man mama hope me at a guess on never say babe like some when a go you nigga me that ya me from me see ya but you got me the book on me later on could I you die ya Meago a tune omle Mazura tane gana tebi Shisa Kurang tani bolen sa Dibai yang blok be Mai Oh kuisa diu မကောင်းတဲ့အတန်ဝင်တဲ့ဥပိုင်းနဲ့ကျွန်တော်တချင်မဆိုပြကြဘူးအဲ့ဒါဒီပါလေးကဩော်ရေးကြအောင်ဟုတ်တယ်အဲ့ဒါတော့ကောင်းတယ်နော်အဲ့ဒါတော့ကောင်းတယ်နော်အဲ့ဒါတော့ရမ်းကျွနေပါပြီဆက်ဆိုလို့ရသေးရမလားသူတို့တောင်းတဲ့ဟာလေးကျွန်တော်တို့ဆိုလို့ရတယ်အဲ့တချင်ကဩော်ရတယ်ဟုတ်တယ်ဟုတ်တယ်ဩော်ရတယ်အစ်စစ်ဆက်ဆိုလို့ရမှာဟွာကျွန်တော်ရေးနေတော့မလားကိုယ့်ကပုံအိုင်းပြန်တော့ပါမင်းလေးမှာဖြုတ်ထားတော့ခီးနေပြီတဲ့တခါပါလေ BJ ရဲ့မင်းလေးမှာဖြုတ်ချက်တော့300လောက်ဇက်တိုက်ဖြုတ်ပါခုခီးဆိုင်ပါတဲ့ယူဆိုင်ရယ်ဆိုင်တော်တော်ဆိုင်တော်တော်ဆိုင်ရယ်ဆိုင်ပြီးတဲ့အော်ဟွာသူရဲ့ကောင်းလေးကြိုက်တယ်တဲ့သူရဲ့ကောင်းမယ်လေသူရဲ့ကောင်းမယ်ရယ်လေ